No, ¿vale? Sirve, ¿no? Chutazun vino ne nyasan ne internet ku ja ni ma ke ba lu de lo Sait lou sha sia a che ni lu su ja de lat shi myama siwa yi gan na ri ma sun u ti thwin lu nge ri twa ko bai long gan sat tin lou nai bo a ku nyi thau pan ri pe bo twa opportunities now ga season ne entrepreneurship seminar and success program launch ko June 29 ye SME development center ma pyu lut khe ba de မြန်မာနိုင်ငံမှာစွန်ဦးတီထွင်းဆိုတဲ့အတုံးတော့ဟာအစ်စ်ဖြစ်နေနိုင်သေးပေမဲ့စွန်ဦးတီထွင်းသူတွေကတော့ကာလအတန်ကြာကလေးကရှိနေကြပြီးကိုပိုင်စီးပွားရေးလုပ်ငန်းစတင်မဲ့သူတွေအနေနဲ့ကွင်လင်းမြင်သာမှုနဲ့အတူတခြားသူတွေနဲ့လည်းပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ Opportunities Now က Ryan Russell ကပြောပါတယ် Entrepreneurship is actually very old in Myanmar. There's lots and lots of business owners and also very creative people that have created brand new productsWhether it's handicrafts or clothing or things like that. So Myanmar has actually a rich history of entrepreneurs. We want to help usher in a new generation of entrepreneurs, quality business, honestly, that are helping people, that are helping the environment, that are helping each other, so that the economy can become strong. And so my advice to entrepreneurs is to be transparent, to collaborate with each other,to open your ideas to each other, to build businesses together, and to strengthen the economy. SMEs are the backbone of a developing and flourishing economy, and so we want to see more and more people developing small, medium enterprises. And I think that Myanmar has a very entrepreneurial spirit. Many people will be answering that call to start businesses.Opportunities now အနေနဲ့စွန်ဦးတီထွင်းမှုနဲ့ပတ်သက်ပြီး idea ရှာတဲ့အဆင့်ကနေလုပ်ငန်းအကောင့်ထဲပေါ်တဲ့အချိန်ထိကြားထဲမှာလိုအပ်တဲ့ customer service တွေ financial management တွေကိုပါသင်တန်းပေးရင်ချေးငွေတွေထုတ်ပေးနေတာ၃နှစ်ရှိသွားပြီလို့ဆိုပါတယ် entrepreneurship seminar and success program launch မှာအသစ်ဖွင့်မဲ့ success စီးပွားရေးသင်တန်းကိုမိတ်ဆက်ခဲ့တဲ့အပြင်စီးပွားရေးလုပ်ငန်းပေါင်း60ကျော်အတွက်လည်းချေးငွေထုတ်ပေးခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ် entrepreneurship seminar မှာဘလို့စီးပွားရေးတွေကြာရှုံးပြီးဘလို့စီးပွားရေးတွေအောင်မြင်တတ်တယ်ဆိုတာသိလာသလိုတာမန်နဲ့မတူခွဲထွက်ပြီးလုပ်လို့ရတဲ့အတွေးခေါ်တွေကိုမှတ်သားမိလာတဲ့ဆိုသူကကွန်ပျူတာဆော့ဖ်ဝဲ developer ကိုအောင်ကျော်မင်းမှာဒီဆမီနာကရတဲ့ဗဟုသုတတွေနဲ့လက်ရှိလုပ်နေတဲ့လုပ်ငန်းကိုပုံမတွတ်တက်အောင်အသုံးပြုနိုင်သလိုလုပ်ငန်းအသစ်စမဲ့သူတွေအတွက်လည်းချိုးတင်လေ့လာစရာတွေရတယ်လို့ဆိုပါတယ်ဆမီနာမှာပြောတဲ့သူပေါ့နော်ပြောတဲ့သူရဲ့ idea ပေါ့ပြီးတော့သူဥပမာပြသွားတဲ့စီးပွားရေးပုံစံလေးကြီးဘလိုမျိုးတွေကြာရှုံးသွားတယ်ဘလိုမျိုးတွေအောင်မြင်သွားတယ်ပေါ့နော်ဒါလေးကိုတော့ကျွန်တော်သေချာလေးမှတ်သားထားပါမယ်ပြီးတော့ဒီတာမန်နဲ့မတူဘဲနဲ့ခွဲထွက်ပြီးလုပ်လို့ရတဲ့အတွေးအော်လေးတစ်ချက်မျိုးကတော့ရလိုက်တယ်ဒီလုပ်ငန်းစလုပ်ဖို့စိတ်ဝင်စားတဲ့လူတွေအနေနဲ့ကတော့လုပ်ငန်းမလုပ်ခင်မှာတွေးစကြအောင်စနစ်ကျပြင်ဆင်ပြီးလေ့လာနေတယ်ကျွန်တော်တို့အနေနဲ့ဟိုမှတ်သားနိုင်မယ်ဆိုရင်ပို့ပြီးတော့ကျွန်တော်တို့ရဲ့လက်ရှိလုပ်နေတဲ့လုပ်ငန်းတွေမှာပို့ပြီးတော့တိုးတက်နိုင်တယ်ဆိုတော့လေ့လာ